ချင်းမိနယ်မှာစစ်ဘေးဆောင်ဥယျာဉ်များပြားလာပြီးစစ်ဆောင်စခန်းတွေမှာစစ်ဘေးဒုက္ခသည်တွေဟာငှက်ဖျားကူးဆက်ခံရမှုတွေခံစားနေရပါတယ်။2022ခုနှစ်ဖတ်မ6လတာကာလအတွင်းကိုချင်းမိနယ်အတွင်းတချို့မြို့နယ်တွေမှာငှက်ဖျားကူးဆက်မှု20မီတာလာနေပြီးစေဝါအကူအညီတွေလိုအပ်နေတယ်လို့ချင်းဟဲအော်ဂနိုက်ဇေးရှင်း CHO ကတောင်စီသူတို့ကဆိုပါတယ်။အရင်တော့ဒီတစ်နှစ်2020တစ်နှစ်လုံးမှာစစ်တဲ့ပမာဏထက်ကိုတချို့မြို့နယ်မှာထောက်လာနေထားပါကတချို့ဒီနှမြုတ်နေကြတော့ဒီဟိုနှစ်ဆလောက်ဖြစ်သွားပါတော့2029နောက်ပိုင်းကိုဗစ်နဲ့နိုင်ငံရေးမတည်ငြိမ်မှုတွေအတွင်းမှာဈေးစိတ်ချင်းတောင်းတွေမပြန့်ဖြူးနိုင်တာစေဝါဝယ်ယူပြန့်ဖြူးမှုခက်ခဲတာတွေကြောင့်ငှက်ဖျားဆီးအပအဝင်အခြေခံစေဝါပြက်လက်လာတဲ့အခြေဖြစ်နေတယ်လို့သူကဆက်ပြောပါတယ်နိုင်ငံရေးချင်းတွေကြောင့်ပြည်သက်ကအကြောင်းရွှေပြောင်းရတဲ့လူများတဲ့ခါကျတော့သူတို့အဝင်ဆုံးခွာရတဲ့လူမျိုးဆိုလို့ရှိရင်ဒီဟိုချင်းထောင်နေတဲ့တော်တော်လေးအခက်အခဲတွေ့နေတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်အဲဆေးနဲ့ချင်းချောင်းတို့ပါဘူး။ဆေးတွေကဒီဈေးကွက်မှာရှားပါတာရောတချို့နေရာမှာပြတ်သွားတာမျိုးလည်းဖြစ်နေတာပေါ့နော်။လက်စင်ငှက်ဖျားယောဂထဲကမှတာမန်ငှက်ဖျားပိုးတွေအပြင်ပြင်းထန်ငှက်ဖျားအုံနောက်ထဲငှက်ဖျားပိုးဝင်ချင်းတွေကလူကိုယ်သေဆုံးတာတွေအထိဖြစ်စေနိုင်ပါတယ်။မုံရသေးကာလာဟာငှက်ဖျားကူးစက်မှုအမြင့်ဆုံးရသည်လည်းဖြစ်တာကြောင့်အကူအညီများစွာအရေးတကြီးလိုအပ်နေပြီးကုရင်ထောက်ပံ့ပေးကြဖို့တောင်းခံထားတာပါ။